ဒီဗီဒီယိုမှာတော့အင်္ဂလိပ်စာအမြန်ဆုံးတက်မြောက်စေမယ့်နည်းလမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။ဘာသာစကားတစ်ခုကိုသင်ယူတဲ့အခါမှာ force key ကိုလည်းပြန်ပြန်ထည့်ဟန်ချက်ညီညီလေ့လာသင်ရမှာဖြစ်ပါတယ်။ဒါ့အပြင်အရေးပြောဘာသာပြန်လို့အတွက် grammar နဲ့ usage ဆိုတဲ့အသုံးအနှုန်းတွေကလည်းမသိမဖြစ်သိရှိရမှာဖြစ်ပါတယ်။ဥပမာ"ကျွန်မစာမေးပွဲဖြေသည်"ဆိုတဲ့ဝါကျမှာ"ကျွန်မ I စာမေးပွဲ examination ဖြေသည် answer" ကျွန်မစာမေးပွဲဖြေသည်ကိုမြန်မာဝါကျအတိုင်းI examination answer ဆိုပြီးတွားရင်မှာမှာဖြစ်ပါတယ်ဒါကိုတရားလေးဝါကျစဉ်အတိုင်းရေးမယ် I answer examination ဆိုနေလဲမှားနေတော့ပါပဲဘာမှားလဲဆိုရင် usage အရာပါ I taken examination လို့ရေးမှာဒါတရားလေးဝါကျအစီအစဉ်ရောအသုံးအနှုန်းမှာမှန်သွားမှာဖြစ်ပါတယ်ဒါကြောင့်စာရေးကောင်းခြင်းနဲ့ဘာသာပြန်ကောင်းခြင်းနဲ့ဆိုရင်တော့ grammar လေးလား reading ပိုင်းများများလေးကျင့်ပြီးတော့အသုံးအနှုန်းဝေါ်ဟာကြွယ်ကြွယ်ဝဝရှိအောင်လုပ်ဖို့တိုက်တွန်းပါတယ်ကိုယ်ပိုင်ဝေါ်ဟာကြွယ်ဝရင်ကြွယ်ဝသလားကိုယ်ပိုင်ဝါကျတွေလည်းများများရေးနိုင်မှာဖြစ်ပါ speaking ပိုင်းတက်မြောက်ကျွမ်းကျင်နေတယ်ဆိုရင်တော့များများနားထောင်ဖို့ပဲတိုက်တွန်းပါတယ် English အသံလွှဲစစ်စစ်တွေကိုနားထောင်ပဲ live ပြီးလဲတူပတ်ပြောဆိုကြည့်ရမှာဖြစ်ပါတယ်ဒီနည်းလမ်းကပဲအကောင်းဆုံးဖြစ်ပါတယ်အသက်အရွယ်အလိုက် level like beginner elementary pre intermediate intermediate စသဖြင့် level like လေ့လာလို့ရတဲ့စာအုပ်တွေအများကြီးရှိပါတယ်ဖက်လို့တင်တဲ့စာအုပ်တွေအကြောင်းကိုလည်းနောက်ဗီဒီယိုတွေမှာဝေမျှပေးသွားမှာဖြစ်ပါတယ်။ကျမတို့သင်တန်းကျောင်းမှာလက်ရှိအနေနဲ့ပေါ်ပြပါအင်္ဂလိပ်စာသင်တန်းတွေကိုဖွင့်လှစ်ပေးထားပါတယ်။ဒါကြောင့်အကြောင်းဦးအကြောင်းသားတွေအနေနဲ့မိမိခက်ခဲနဲ့ပတ်သက်ပြီးတော့တက်ရောက်တဲ့သင်တန်းကိုလူကိုယ်တိုင်ပဲဖြစ်ဖြစ်ဖုန်းနဲ့ပဲဖြစ်ဖြစ်ဆွေးနွေးနိုင်ပြီးတော့သင်တန်းတက်ရောက်သည်ဖြစ်စေမတက်ရောက်သည်ဖြစ်စေအကြံဉာဏ်တွေလည်းရယူနိုင်ပါတယ်။